သူမရဲ့ဘဝစကြောင်းကိုအခြေခံပြီးရုပ်ရှင်စကားကြီးရိုက်ကူးပြီးနိုင်ငံတကာထိထိုးပေါက်နိုင်ဖို့ရည်ရွယ်ထားတယ်ဆိုတဲ့အေမီဆန်မင်္ဂလာပါပရိသတ်ကြီးရဲ့အေမီဆန်ဟာအခုတခါမှာတော့ထူးခြားစမ်းကြယ်မှုအပြည့်နဲ့သူမဘဝဖြတ်သန်းခဲ့ရပုံကိုသူမကိုယ်တိုင်ရုပ်ရှင်ရိုက်ကူးသွားမှဖြစ်ပြီးနိုင်ငံတကာထိထိုးပေါက်ဖို့ရည်ရွယ်ထားတဲ့အကြောင်းပြောပြလာတာဖြစ်ပါတယ်။အေမီဆန်ကမြန်မာအနုပညာလှုပ်ရှားမှုတွေကရှေ့ဆက်တော့ရုပ်ရှင်ကားတွေလက်ခံထားတာရှိတယ်။မြန်မာကလည်းညီမထုတ်ရိုက်ဖို့ရှိတဲ့သချင်းတွေလည်းထုတ်ထားဖို့ရှိတယ်။မြန်မာဘဝအကြောင်းကိုညီမရိုက်မယ်ဆိုတော့အများကြီးလဲစိတ်လှုပ်ရှားရမှာပါ။မြန်မာနဲ့အတူပေါင်းဆက်ပြီးရိုက်ချင်တဲ့ producer တွေရှိရင်လဲရှယ်ယာတူတူပေါင်းမယ်ဆိုလဲလက်ခံပါရယ်။ညီမကိုယ်တိုင်သရုပ်ဆောင်ပြီးညီမဘဝကိုရိုက်ပြပြီးဒီကားကိုနိုင်ငံတကာထိဖောက်မယ်လို့စဉ်းစားထားတော့တကယ်လဲအများကြီးကြိုးစားရမယ်အားစိုက်ရမယ်လို့ညီမမြင်ပါရယ်။အဲ့ဒီအပေါ်မှာညီမလုံးဝစိတ်မလျှော့ထားပါဘူးရှေ့ဆက်သွားမှာပါ။အေမီဆန်ဟာသူမဘဝဖြတ်သန်းခဲ့ရပုံကိုရုပ်ရှင်ရိုက်ကူးပြီးနိုင်ငံတကာကိုထိုးပေါက်သွားမှာဖြစ်လို့ကြိုးစားနေတယ်ဆိုတာပရိသတ်တွေလည်းသိကြပြီထင်ပါရယ်နော်။